Hi BB family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ August 26ရက်ညပိုင်းကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဟုတ်မယ်ဖမ်းမယ်ချိန်ချောက်မယ်ပြောလို့ကျမတို့ကကုတို့ပြောတဲ့ပွဲတွေကိုတက်ခဲတာပါရုပ်ရှင်တွေရိုက်ခဲတာပါဆိုပြီးတော့အောက်တန်းသားစကားပြောမယ်ရုပ်ရှင်မနာမနမီတွေဆက်လက်ပတ်တီးတွေကိုငါထိုင်ကြည့်ချင်နေတဲ့အချိန်တိုင်းချိန်မပါပဲနဲ့မျိုးအသိဖို့ဆိုရင်လုံးဝမဖြစ်နိုင်ဘူးမျိုးကိုသိထားတဲ့မျိုးကိုထိန်းဖို့လေပတ်ဖို့ဆိုရင်လုံးဝမဖြစ်နိုင်ပါဘူးဒါကြောင့်မလို့အခုလက်ရှိအဲမက်လစ်ပီဒီယာဆိုရယ်တဲ့ဟိုအကြမ်းဖက်ခွက်တွေတင်ထားတဲ့မတရားလို့စင်ကူးလို့ဆိုတာဒီ face shake ကတော့ပါပဲခုတပိတ်ချင်းမိုးကုတ်မြို့နယ်၃ခုစလုံးရဲ့ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်၁ဒုဗိုလ်မှူးကြီးဆိုမင်းသူကိုပါတော်လိုင်းရေးတပ်တွေကအရှင်ဖမ်းဆီးရမိထားပြီးနိုင်ငံတကာစစ်ကျွန်တော်ပြောလိုက်မန္တလေးကိုထိမ့်ပြီးမှဗမာနိုင်ငံရေးအနာဂတ်အသစ်တစ်ခုခင်ဗျားတို့သွားလို့ရကဲမန္တလေးရေးကြည့်နော်ဒါပဲမန္တလေးမရရင်စစ်အာဏာရှင်ကနေခင်ရီတို့လိုအရက်ဝတ်ယူနီဖောင်းပြောင်းထားတဲ့ကောင်တွေနဲ့ခမည်းတော်ကစားခံရမယ်ဒါကိုရှေပြောတယ်တရားရဂိုင်းတို့မှန်ရမယ်ဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့တော့အားလုံးသိတဲ့အတိုင်းပဲတပိတ်ချင်းမြို့နယ်ဆိုးအောက်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့တပိတ်ချင်းမြို့နယ်ကိုဒီ PDF တော်လိုက်တစ်ခွဲတည်းရအောင်နော်တိုက်ခတ်သိမ်းပိတ်ရရှိသွားပြီဖြစ်ပါတယ်တပိတ်ချင်းမြို့ကိုသိမ်းပိတ်ရရှိပြီးနောက်ဖမ်းဆီးရရှိတော့ဒုတိယဘုံမူကြီးစိုးမင်းသူမှာတဲ့စင်ကူတပိတ်ချင်းမိုးကုတ်မြို့နယ်၃ခုဤခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဖြစ်သည်ဟု NG ကထုတ်ပြန်ထားပါတယ်အဲ့တော့တပိတ်ချင်းမြို့တိတ်တဲ့ဘက်မှာဖမ်းဆီးရမိတဲ့ဒီဘိုးကြီးစိုးမင်းသူပေါ့နော်တော်တော်ကြီးအကောင်ကြီးကြီးဖြစ်ပါတယ်နော်ဒီမှာဆိုလဲဒါသူ့ဖမ်းဆီးရမိထားတဲ့ပုံဖြစ်ပါတယ်သိမ်းဆီးရမိတဲ့လက်နက်ကလည်းနဲတာမဟုတ်ပေါ့နော်တောင်လိုပဲပုံနေတယ်ပေါ့နော်နဲတာမဟုတ်ဒါကတော့ကျွန်တော်တို့ဒီတော်လိုင်းအဖွဲ့ကြီးရဲ့ကြီးမားတဲ့အောင်ပွဲတစ်ခုပဲဖြစ်ပါရဲ့နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့အုပ်ဖို့မြို့ပေါ်နေကြေးရများတဲ့နဲ့စစ်တပ်ကကြမ်းဖက်ပါတီဝင်များပါမကြမ်းစစ်မှုထိုင်းရလိုက်လံဖမ်းဆီးနေ၍ပြည်သူများရရလက်နက်များဖြင့်ခုခံထွက်ပြေးနေရဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့ဒီမှာပြည်သူ20ဦးထက်မနည်းလဲဖမ်းဆီးခံနေရတယ်ဆိုတဲ့သတင်းပဲဖြစ်ပါရဲ့အဲ့ဒီတော့ဒီပေါ်တာဆွဲပြီးတော့ဒီစစ်မှုထိုင်းတဲ့ကိုစစ်မှုထိုင်းဖို့ပေါ့နော်မတရားခေါ်ဆောင်လာတာနေရာတိုင်းမှာဖြစ်နေတာတွေ့ရပါရဲ့နော်အဲ့တော့အားလုံးပဲသတိထားကြဖို့ဒီကနေ့တင်ပြပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒရင်တွေဖတ်ပြီးသွားတဲ့အခါမှာနောက်ထပ်ပေါ့နော်ခစ်တစ်ကတင်ဆက်ထားတဲ့ဒရင်တွေကိုလည်းကျွန်တော်တစ်ချက်လောက်သွားကြည့်လာအောင်နော်မန္တလေးတိုင်းကတပိတ်ချင်းမြို့ကိုမန္တလေး PDF တပ်ရင်းတွေနဲ့မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်ပြီးအကြမ်းဖက်စစ်ကောင်စီတပ်ကဒုဗိုလ်မှူးကြီးဆိုမင်းသူကိုပါအရှင်ဖမ်းဆီးရမိထားတယ်လို့နိုင်ငံတကာစစ်ဥပဒေနဲ့အညီထိမ့်သိမ်းထားတယ်လို့ MG ကာကွယ်ရေးဝန်ကြီးဌာနကနေတရားဝင်ထုတ်ပြန်လိုက်ပါတယ်။အော်ဂိုလာ25ရက်နေ့ဖြစ်တဲ့မနေ့ကပဲမန္တလေးတိုင်းပြည်ဦးလွင်ခရိုင်မှာရှိတဲ့တပိတ်ချင်းမြို့ကစစ်ကောင်စီရဲ့နောက်ဆုံးကြံ့နေတဲ့တနတာတဲ့စကတာနှစ်တကက73ကိုမန္တလေး PDF တရင်တက်ဖွဲ့တွေနဲ့မြေကန်ပကပတွေပါဝင်မဟာမိတ်ပူပေါင်းတက်တွေကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြားကပဲအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်ဆိုပါတယ်လက်ရှိမှာတော့တပိတ်ချင်းမြို့မှာစစ်ကောင်စီတက်တွေတစ်ခုမှမရှိတော့တဲ့အတွက်မန္တလေး PDF တရင်တွေနဲ့မဟာမိတ်ပူပေါင်းတက်တွေကမြို့ကိုသိမ်းပိုက်ထိန်းချုပ်ထားလိုက်ပြီဖြစ်တယ်လို့အဲဒီတပိတ်ချင်းမြို့တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတက်ကစင်ကူတပိတ်ချင်းမိုးကုတ်မြို့နယ်၃ခုစလုံးရဲ့ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်၁ဒုဗိုလ်မှူးကြီးဆိုမင်းသူကိုပါတော်လိုင်းရေးတပ်တွေကအရှင်ဖမ်းဆီးရမိထားပြီးနိုင်ငံတကာစစ်ဥပဒေနဲ့အညီကောင်းကောင်းမွန်မွန်ထိန်းသိမ်းထားတယ်လို့လက်နက်ကိရင်အမြောက်များလည်းသိမ်းဆီးရရှိထားတယ်လို့ MG ကာကွယ်ရေးဝန်ကြီးဌာနကနေတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါရခိုင်ပြည်နယ်ဘက်မှာတော့တန်တွဲမြို့နယ်မှာရှိတဲ့မောင်ရွှေလေးရေတပ်စခန်းကိုအရခတတော် AA ကဝင်ရောက်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်ကဗိုလ်မှူးဖြိုးမောင်မောင်စုသူအပါအဝင်ရည်တတတော်တော်များများကအတိအသေးကုန်ကြပြီဖြစ်တဲ့ပြင်ရင်းရင်တစည်းလည်းပျက်စီးထားပြန်တယ်လို့ရည်တက်တဲ့ရင်းမြစ်ကရန်ကုန်ခေတ်တွေကိုပြောပါတယ်။ဩဂုတ်လ25ရက်နေ့ဖြစ်တဲ့မနေ့ကပဲတန်တွဲမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့မောင်ရွှေလေးရည်တက်စခန်းကိုအရကတတော် AA ကဝင်ရောက်တက်ခတ်ခဲ့တဲ့အပြင်တပြုတ်ချိုင်မှာရှိတဲ့ရည်တက်တင်းမော့ဒရစ်ကိုပါ short tight ဒုံးတွေနဲ့တပြိုင်နက်တည်းပစ်ခတ်တက်ခတ်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေအတွင်အကြမ်းဖက်စစ်ကောင်စီတပ်က DSA 46ကျောင်းစင်ဗိုလ်မှူးဖြိုးမောင်မောင်စုသူအပါအဝင်ရည်တက်တတာတော်တော်များများကအရခတတော် AA ရဲ့ခြေမုတ်မှုတွေအတွင်မှာပဲအသီးသီးသိကုန်ကြတဲ့အပြင်ရည်တက်ထက်ကရရင်တစည်းလည်းပျက်စီးသွားပြီဆိုပါလေလက်ရှိမှာတော့ပြစ်ခတ်မှုတွေအတွင်သိကုန်ကြတဲ့စစ်ကောင်စီတပ်သားတွေရဲ့မိသားစုတွေကစင်ကာပူတန်ယုံနာမှာရှိတဲ့ဘရင်တော်ရည်တက်ရိတ်သားမှနေကြပြီအခုအဲ့ဒီမိသားစုတွေကိုစစ်ကောင်စီကဘသူနဲ့မှအဆက်အသွယ်မလုပ်ခိုင်းသလိုဘသူနဲ့မှလည်းတွေ့ခွင့်မရှိတဲ့အပြင်ဗိုလ်ထောင်တန်လျက်စွန့်ရည်တက်ထက်ကတပ်သားတွေလည်းရခိုင်ကိုရောက်နေတဲ့အတွက်အဲ့ဒီကစစ်တပ်မိသားစုတွေလည်းတတော်ကိုထိတ်လန့်နေကြပြီလက်ရှိသေသွားတဲ့ဗိုလ်မှူးဖြိုးမမောင်မှဆိုရင်ကလေးငယ်နှစ်ဦးကြံခဲ့တယ်လို့လည်းရေးတဲ့သတင်းရှင်းမြစ်ကပြောထားပါတယ်ခင်ဗျအဲဒါကတော့ခစ်တက်ကတင်ဆက်ထားတဲ့သတင်းနှစ်ပုဒ်ပဲဖြစ်ပါတယ်နော်
ကျွန်တော်နောက်ထပ်နေ့လယ်ပိုင်းမှာနော်လိုက်လွင်သွားတယ်ဒီဆရာကိုရှယ်လေးရဲ့ဗီဒီယိုတစ်ချက်တော့ကြည့်လာနော်ညီနောင်ဆက်တဲ့ဖွဲ့ဖွဲ့လိုက်အခုဖွဲ့ထားတဲ့တအန်းတို့အရခတ်တက်တော်တို့ MNDA တို့ထက်ကချင်းကရင်ကယားရှမ်းမော့စကိုင်းမကွေးအခြားသောဘကိုးတိုင်းအကုန်တော်လှန်နေတဲ့သူတဲ့ဗမာဟုတ်ပြီနော်ပြီးတော့ချင်းဟုတ်ပြီနော်ပြီးတဲ့အခါကြတော့အရာဝတီတိုင်းတော်လှန်ရေးသမားတွေနဲ့အကုန်ပေါင်းပြီးဖွဲ့မှာခင်ဗျားတို့ရခင်ဗျားအမေရိကန်ကအခုလို့စတိတ်50ဖြစ်သွားတာအဲ့လိုဖွဲ့ခဲ့တာအဲ့ဒါလည်းမှတ်ထားအောင် Confederation ဘူဂျုတ်ထွန်းမြတ်နိုင်ပြောတဲ့ဘာညာဆိုတာ Confederation ဆိုတာကိုယ့်နေရာကိုရအောင်တိုက်ယူလိုက်ပြီးတော့မှကိုယ့်စစ်နဲ့ကိုယ်အုပ်ချုပ်တာအဲ့ဒါအမေရိကန်ရဲ့ The First သမိုင်းနဲ့ခင်ဗျားတို့ကြိုက်တာပြောနော် confederation ဆိုတော့ကိုယ့်နေရာကိုရအောင်တိုက်ယူလိုက်တာဒါပေမဲ့အခြားလူတွေမရသေးတဲ့အခွင့်အရေးကိုကိုချင်းစာနာစွာပူးပေါင်းဆောင်ရွက်တာဖဲ့တွဲဗျကျွန်တော်ပြောပြီးပြီလေတိုင်းရင်သားတွေတန်းနဲ့ချီပြီးသေသွားခဲ့ပြီရန်ကုန်မြို့ကြီးထွန်းကားနေတယ်မန္တလေးမြို့ကြီးတိုးတက်နေတယ်ကျန်တဲ့တိုင်းရင်သားဒေသတွေမှာရှိလို့လားခင်ဗျားတို့ဒေသမှာဟိုတယ်စုံနေတော့ဖွင့်ထားတာဟိုမှာမင်းအောင်လိုင်ကသူလွတ်လိုက်တဲ့လူနဲ့ဒါကျွန်တော်ပြောမှခင်ဗျားတို့သိတာအေးအေးဆွေးနွေးပေးပါတယ်လူကြီးတူကောင်းဆန်နေဘာတောင်းလဲဒီလားစီးပွားရေးစုံနဲ့ဟိုတယ်စုံတောင်းတာလीညားတာပေါ့ဗျာအန်ယူဂျီကကောင်းနေကိုလည်းပြောလိုက်တယ်ဟုတ်ပြီနော်အန်ယူဂျီဆိုဗျာဒီကောင်တွေနိုင်ငံကြီးကျွန်တော်မွေကျွန်တော်မြစ်လောက်ရှိတဲ့အဆင့်တွေကျွန်တော်အကုန်သိတယ်ဟုတ်ပြီလားကျွန်တော်ပြောလိုက်တယ်ဟွမန္တလေးကိုထိမ့်ပြီးမှဗမာနိုင်ငံကြီးအနာဂတ်အသစ်တစ်ခုခင်ဗျားတို့သွားလို့ရမှာကဲနော်မန္တလေးရေးကြည့်နော်ဒါပဲမန္တလေးမရရင်စစ်အာဏာရှင်စစ်အာဏာရှင်ကနေခင်ကြီးတို့လို့အရဘူယူနီဖောင်းပြောင်းထားတဲ့ကောင်တွေနဲ့ခမည်းတော်ကစားခံရမယ်။ဒါကိုရှယ်ပြောတယ်။တရားရာဂိုင်းတော့မှန်ရမယ်။ကဲကိုရှယ်လေးကမန်လေးတိုက်ဖို့ပြောတယ်ပေါ့နော်။အဲ့တော့မန်လေးဘလောက်ရေးကြည့်တယ်ဆိုတော့အားလုံးလည်းခံမမိကြမှထင်ပါတယ်နော်။အဲ့တော့မန်လေးနဲ့ပတ်သက်ပြီးမန်လေးကြောင့်ပြောထားတဲ့ဒီကြုံမြင့်မြေဘီယူတစ်ချက်ကြည့်ကြအောင်နော်။အာမနေ့ကတော့သူကတက်တိုက်ဆက်ဆက်ပေါ့နော်။မင်းအောင်လိုင်းလည်းမန်လေးရောက်တယ်လို့ပြောနေတယ်သူကတော့။ဟောမှာပေါ့တောင်ငူမှာတောင်ကူမှာသူကသူတောင်ကူမြို့ရိုးတွေဖို့ဘာလို့ညာဖို့တောင်ကူကိစ္စတွေသွားတယ်ပေါ့ဒီနေ့တော့မန္တလေးရောက်သွားတယ်ပေါ့နော်မန္တလေးရောက်သွားပြီးတော့မန္တလေးကြီးအစိုးရဖွဲ့ဝင်တွေနဲ့တွေ့တယ်မန္တလေးမှာသူလျှောက်ပြီးလဲတယ်ပတ်တယ်လျှောက်ပြီးတော့ဆိုတော့ဒီဟာကတနည်းအားဖြင့်တော့ဘုဇုံမှုကြီးမြောင်းလိုင်းကအာရနေလို့လျှောက်သွားနေရလားဆိုတဲ့မိန့်ကောင်ပေါ့သူကလျှောက်အာရနေလျှောက်သွားခြင်းလျှောက်သွားနေလားအဲ့လိုတော့ပြောချင်ပေါ့ဗျာဒါကခင်ဗျားတို့ဆက်ဆွဲချက်ပါဒါကြောင့်ဘုဇုံမှုကြီးကအာရနေလို့လျှောက်သွားတာမဟုတ်ပါဘူးရအားနေလို့မန္တလေးကလွန်ခဲ့တဲ့ရက်ပိုင်းကပေါ်လို့ရိုက်နေတယ်မလားမန္တလေးဘာဖြစ်လဲညာဖြစ်လဲစိုးရင်စစ်ပြီးဖြစ်တော့ဘာပဲပြောအဲ့အတွက်သူကလည်းမန္တလေးကိုတွားပြတာပေါ့မန္တလေးမင်းတို့မစိုးရင်ရဘူးဆိုတာမျိုးသူ message ပေးခြင်းတဲ့သဘောလားပေါ့နော်ဒီလူလေးအတွေ့ကြည့်ကြတာပေါ့နော်ဆိုတော့သူတွားပါတယ်မနေ့ဒီနေ့တွားပါတယ်ကျွန်တော်တောင်ကူကနေပြီးတော့ကျွန်တော်စိတ်ထဲမှာထင်တာရန်ကုန်ဆင်းလိမ့်မယ်လို့ထင်တာဘယ်ဟုတ်မလဲဘတ်ဆိုမန္တလေးထောင်းတက်သွားတယ်မန္တလေးထောင်းတက်သွားတယ်ပေါ့နော်ဆိုတော့သူကမန္တလေးကိုတွားပြီးတော့မန္တလေးနန်းတွင်းကိုတွားတယ်နန်းမြို့နောက်ဖက်မြို့ကျုံကြီးတွားကြည့်တယ်သတိပေါ့ဗျာနော်သတိပေါ့ဟိုဒီနန်းတွင်းပြန်သွားပြတာမျိုးတွေပေါ့နန်းမျိုးရိုးတွေပြန်သွားပြတာတွေအစနော်ရွှေနန်းတို့ကြောင့်ရွှေချောင်းအဲ့ဒါတွေကိုပြန်ပြီးတော့ဟို upgrade တွေဟာကိစ္စတွေအစလိုက်ကြည့်ပေါ့ဗျာနော်ဖရားဆူလာမနီရုပ်ရှင်တော့ဘဝအမြင်ခံတဲ့စင်ပြီးတော့ရွေးပွားတဲ့စင်ပြီးတော့မြကြည့်ပေါ့နော်ဒါတွေကိုသူကြည့်တယ်သတိပေါ့ဒါတွေလိုက်ကြည့်တယ်မန္တလေးမှာနော်သတိသူလျှောက်သွားပြီးကြည့်တယ်ပေါ့ဗျာလျှောက်သွားပြီးတော့မန္တလေးမှာအဲလျှောက်သွားကြည့်နေတဲ့သူကသူ့ဒေတာမန္တလေးအုပ်ချုပ်ရေးတာဝန်ခံအစိုးရအဖွဲ့အစည်းတွေနဲ့တွေ့စကားရပြောတယ်ပေါ့ဗျာဒါမှားလားရှိတယ်မှားပြောတယ်ရှိတယ်ပြောတယ်ပေါ့ဒါရဲ့လို့တော့ပေါ့ဆိုတော့မန္တလေးကအေဂျင်တဲ့စိတ်မပူစရာမလိုဘူးဆိုတော့ message ကိုဒါနိုင်ငံအကြီးအကဲတောင်းနေတဲ့သွားပေးတယ်လို့ကျွန်တော်ကတော့ကောက်ချက်ချတယ်ဒီလိုမြင်တယ်ပေါ့အပေါ်စီက view ကြည့်တဲ့အခါသူဒီလိုသွားလိုက်တဲ့အတွက်မန္တလေးဘာဖြစ်သွားလဲဘာမှမဖြစ်ဘူးလေဘာမှမဖြစ်အေးစီပဲမန္တလေးမှာလွန်ခဲ့တဲ့ကာလတစ်ချောင်းလုံးကလူတွေ
ဟိုဟိုရိုးရိုးတဲတဲနဲ့မန္တလေးရဲ့လူတွေကဆိုဆိုရင်တော့ကတွေဖြစ်ကြတယ်စီးပွားရေးလုပ်ငန်းရှင်အတိုင်းဝန်တွေကမန္တလေးသာတခုဖြစ်ရင်ဒုက္ခပါပဲဆိုတော့ဆိုရင်ချက်တွေနဲ့တော်တော်များဆိုရင်ကြတယ်ပေါ့နော်ဘာလို့ဆိုတော့မန္တလေးပါဘူးပေါ့လေတောက်ဝဲကတိုက်ပွဲတွေဖြစ်တာဟုတ်ဗျာခောက်သေးတဲ့မြင်းချံတောင်တာဖြစ်တယ်စင်ကူမရရာဖြစ်တယ်တပိတ်ချင်းဖြစ်တယ်ဒါတွေကဆက်ဆက်နေတာပေါ့နော်နောက်နောင်ချူပေါ့နောင်ချူဖြစ်တယ်ပြုံးလွင်နာတီပါကတ်လာသလိုဘာလို့တလျရိုက်နေဟိုအော်တော်နေဖြစ်တဲ့စကားတွေရှိတယ်ဆိုတော့အဲ့ဒီပေါင်းပေါင်းဆက်လိုက်တဲ့ခါကျတော့မန္တလေးမှာရှိတဲ့လူတွေကတော့လည်းစိုးရင်စိတ်တွေရှိကြတယ်တကယ်ပါတကယ်စိုးရင်ကြတာပေါ့ရှို့ရဆိုလို့ရှိရင်မန္တလေးကနေပြီးရန်ကုန်တော့အိမ်ရွှေ့နေတဲ့လူရှိတယ်အိမ်လာရွှေ့နေတဲ့လူရှိတယ်ဆိုတော့ဘာပဲပြောဒါတွေအကုန်လုံးပေါင်းဆက်ခြင်းအဖြစ်ဟိုလူတွေရဲ့စိုးရင်တော့ကတွေရှိနေတယ်ပြီးခဲ့တယ်လို့ဒါပေမဲ့စိုးရင်တော့ကတနည်းအားမှာပြီးသွားတယ်ပေါ့နော်ရက်သွားတယ်ပေါ့ကြောက်ဆယ်မြုံမြုံတိုက်တော့မလို့ရာဟုလေးစိတ်ကိုဝင်စီးတော့မလို့လို့စသဖြင့်တရင်နေမျိုးစုံထွက်ခဲ့ပြီမဲ့အခုချိန်ကြီးတော့မန္တလေးကိုဟိုဒီလက်နက်ကင်ပုံကန်သူတွေကမန္တလေးကိုအနာကိုမန္တလေးမြို့ရဲ့အနာကိုကပ်ပြီးတော့မန္တလေးမြို့ရဲ့ဝင်လာပြီးမလုပ်နိုင်ဘူးပေါ့နော်မန္တလေးမြို့ရဲ့ပတ်လည်ကိုတော့ဟိုအနီးနားမှာရောက်ကောင်းကြောက်တယ်ပေါ့နော်ကြောက်ဆယ်လိုပါလို့ဆိုလို့ရှိရင်တော့တည်ငြိမ်သွားတယ်ပေါ့အစကြောက်ဆယ်လိုမျိုးဆင်းတော့လို့ပါလို့ပေါ့နော်အခုကမန္တလေးမှာတိုင်းမှုအသစ်တွေအပြောင်းလဲဖြစ်တယ်ပေါ့ဗျာတိုင်းမှုအသစ်တွေအပြောင်းလဲဖြစ်တယ်မန္တလေးမှာပထမဗိုလ်ချုပ်ကြီးခိုင်ဗိုလ်ချုပ်ကြီးခိုင်ကဗိုလ်ချုပ်အောင်ခိုင်ဝင်လာပြီနော်နောက်တစ်ခုနောက်ဆုံးဗိုလ်ချုပ်ကတော့စစ်တမ်းမှုတရားကိုဗိုလ်ချုပ်ပြန်ခံတယ်ပေါ့ရှင်းရှင်းပါပေါ့ဖြစ်လာတယ်အဲ့တော့ဗိုလ်ချုပ်ဟိုတိုင်းမှုအသစ်တွေပြန်လဲတယ်ပေါ့အဲ့တော့မန္တလေးအုပ်ချုပ်ရေးနေရာကဟိုကျွန်တော်တို့ကဆရာမှုဖြစ်သွားတယ်ဒုတိယဗိုလ်ချုပ်ကြီးကုကူပေါ့ဒီရခင်တော့ဗိုလ်ချုပ်ကုကူပေါ့သူ့လက်ထက်တော့မန္တလေးကတော့ကောင်းကောင်းပြင်းတဲ့အတွက်ကျွန်တော်တို့အဲစင်းစစ်တာကြမ်းတယ်ကြောက်ကြရတာတခြားလိုက်မန္တလေးကတော့ဘလို့မှတိုက်ဆက်အကြောင်းမရှိဘူးပေါ့ပြီးတော့မန္တလေးကိုတစ်ဖက်လက်နက်ကိုင်ဖွဲ့စည်းကြမန္တလေးကိုဝင်လာမှာမဟုတ်ဘူးဘာလို့ဝင်လာမှာလဲဆိုတော့ MNDA TNL နဲ့ကိုဘကဝါတပ်ဖွဲ့တွေကဒါမန္တလေးထိစီဆင်းလာမယ်ဆိုရင်တော့ဒါစိုးရင်ရတာအဲ့ဒီမစင်းမဲ့နဲ့နောင်ချူမှလည်းရက်သွားတော့တပိတ်ချင်းမှလည်းရက်သွားတယ်ဆိုရင်တော့သိကြတယ်ဒီအညာသားတွေရဲ့အညာသားတွေရဲ့ဒီဒီဒီအနေထားနဲ့အင်အားနဲ့တော့မန္တလေးကိုတိုက်နိုင်တဲ့အဆင်မျိုးမရောက်ဘူး။ဒါဆိုတော့အညာသားတွေရဲ့နောက်မှာလက်နက်ရိတ်ခါထောက်ပံ့မှုပြည်စုံတည်ကြမရှိ။ကဲနော်။ဘာပြောဒါတော့ကျွန်တော်မေးရခက်မှန်းချက်ပါနော်။အဲ့တော့မန္တလေးကိုတင်းပြီးသွားရင်တော့ကိုရှဲလေးပြောသလိုပဲနော်ထူးခြားချက်တွေဖြစ်လာမယ်ဆိုတော့သိကြတာပါနော်။အခုတော့ထူးခြားတဲ့ချက်ကတော့ဒီနေ့ပေါ့နော်။ဒါကတော့ကျွန်တော်မနေ့ပြောခဲ့တာနော်။ဒီနေ့မှာတော့တပိတ်ချင်းမျိုးကိုတင်းနိုင်ပြီဆိုတော့ပါနော်။ဒီမန္တလေးကိုတင်းဖို့ကတော့ဒီတိတ်မဲ့ဆိုရင်တော့ဗောနတိတ်မကြတော့တဲ့အခြေအနေမှာလှုပ်ရှားမှုတွေရှိလာပါလိမ့်မယ်နော်ရှိပါတော့ဟိုဝါတို့ကိုကန့်တို့ပလောင်တို့အုပ်စုနောက်မှာတော့လက်နက်ရိတ်ခါထောက်ခံတယ်ထောက်ပံ့တယ်ပြီးအစစ်အစစ်ရှိတယ်အဲ့ခါကျတော့မတူးဘောဗျာအဓိကလက်နက်ရိတ်ခါပါလူအင်ကအဓိကမဟုတ်ဆိုတော့လူအင်ကအုံနေချင်းနဲ့တိုက်လဲလက်နက်ကြီးတစ်လုံးကြိုင်အကုန်ပုံပါပဲရက်ဘလောက်ရှိရှိတိုက်နေမှာလဲဆိုတော့မင်းကုန်ပါနော်ဆိုတော့ဟိုကိုကန့်နဲ့ပလောင်အုပ်စုကြတော့ကိုကန့်ပလောင်နဲ့ဝါအုပ်စုကြတော့သူတို့မှာကနောက်မှာစနေကအစားပေါ့ခြားကြတော့မန္တလေးပြည်ရဲ့ဖွဲ့နေစကားများကြတာပေါ့နော်ဒါကြီးလည်းဖြစ်ကြတာဒါကြောင့်တို့ဒီဒီဆင်းလာတိုက်ဖို့ဆိုတာကနောက်မှာအင်းလုံလောက်တဲ့ဒီလက်နက်ငွေကြေးအင်းအားစားတော့စနေကစီဝါလူအင်းအားအထောက်ပို့လမ်းကြောင်းတွေမရှိဘဲနဲ့တော့တို့မန္တလေးတိုက်လို့မရဘူးဒါကြောင့်မလို့ဒါတို့တော့တော်တော်လေးတော့ဘုရားမကြီးတို့လည်းဒါတော့ပြလိုက်တဲ့သဘောလို့ကျွန်တော်မြင်တယ်အဲ့တော့ဘာပဲပြောပါမန္တလေးကတော့အေးစီပါနော်အေးစီပါမန္တလေးအေးစီဖြစ်တယ်လို့ကျွန်တော်တို့ကတော့ပြောချင်တယ်ဒါပေမဲ့မန္တလေးအေးစေးဖြစ်နေဆိုပြီးတော့တခါတချို့ကိစ္စတွေကမန္တလေးကိုလက်လွတ်စပယ်လွတ်ထားလို့ရမလားဆိုတော့မရပါဘူးမြန်မာနိုင်ငံရဲ့ဒီအဓိကမြို့ကြီးတွေထဲမှာမန္တလေးကလည်းတမြို့ပါအဓိကမြို့ကြီးပြောရရင်မန္တလေးကကြလို့မရဘူးပါတော့လို့မရဘူးမန္တလေးကဘလို့မှဖြစ်လို့မရပါဘူးပြီးတော့နေပြီးတော့ရန်ကုန်မန္တလေးဆိုတာတကယ်ကိုဒီနိုင်ငံအကြီးကြီးတဲ့မြို့တွေကျန်တဲ့နေရာတွေကလက်လွတ်ထားလို့ရရင်တော့ဒီသုံးမြို့ကလက်လွတ်လို့မရဘူးနော်မန္တလေးပါသွားရင်ညီမကြီးတစ်ပိုင်းတစ်ပိုင်းလုံးကုန်သွားပြီဒါကြောင့်ထိပ်ပိုင်းကောင်းဆောင်နေလဲဒါကိုကောင်းကောင်းသိဖို့ရတယ်ဒါကြောင့်မန္တလေးကိုတော့အောင်တော့ site တွေပုံပေါ်တယ်ဆိုတော့ကဲဒါတော့เนาะကျွန်မပြောရပြီလို့ပါမယ်เนาะအဲ့တော့တေချာတာတော့เนาะမန်လီကတကယ် main ပေါ့เนาะဘူရှယ်လေးကလည်းပြောထားတယ်ပေါ့เนาะအဲ့တော့အာစီးရင်းကကြည့်မယ်ဆိုရင်လည်းခုနပြောသလိုပဲမန်လီကိုတင်းပြီးသွားရင်တော့ထပ်ပိုင်းတပိုင်းလောက်ကပါသွားပြီပေါ့เนาะအဲ့တော့မကြခင်တော့သူတို့ကတော့စိတ်ချနေတာပေါ့เนาะမန်လီကိုတိုက်လို့စိတ်ချနေတာဘာကြောင့်လဲတော့မသိဘူးပေါ့เนาะဒါပေမဲ့မန်လီကိုတိုက်မဲ့ရင်လက္ခဏာလည်းကျွန်တော်တွေ့ရပါမယ်เนาะအဲ့တော့မန်လီကိုတိုက်ပြီဆိုရင်တော့တေချာပေါ့เนาะနှွေးဦးတလင်းကြီးကအောင်မြင်ဖို့ရခိုင်တော့တော်တော်ကြီးကိုများသွားပါပြီเนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะဒီပူရမပြောထားတဲ့တဲ့လေးချက်တော့ကြည့်အောင်နော်အင်းကိုခံလိုက်ရတယ်ဒါပေမဲ့အတောင်ပလောင်နေသည်မိုးကုံမိုးမိတ်ပြူးလင်အပြင်ဘက်ကိုခြေတလန်းမှမထွက်ဘူးတောင်ပလောင်သည်စင်ကူးတို့မတရားတို့မန္တလေးတို့ကိုနေချက်လိုပြီးတော့တိမ်မိုက်လိုတဲ့စိတ်လုံးဝမရှိဘူးဒီမှာထူးထူးဆန်းဆန်းပါနော်ကျော်မင်းမင်းကသူကသူမန္တလေးကိုမတိုက်ပါဘူးဆိုပြီးတော့အတီးတွေပြောနေတာပါနော်ဒါကြောင့်မို့လို့အခုလက်ရှိမန္တလေးကိုတိမ်မယ်ဆိုရင်စစ်စင်ရေးတွေကပလောင်လည်းမပါသူတို့ MNDA လည်းမပါဘူးသူတို့ရဲ့တားတဲ့ဘက်ဖြစ်တဲ့ KIAPDF တွေကိုပလောင်ကလက်နက်နဲ့ငွေကြေးထောက်ပံ့ပေးမယ် MND ကလက်နက်နဲ့ငွေကြေးထောက်ပံ့ပေးမှာဖြစ်တယ်ဒါကြောင့်မို့လို့မန္တလေးမြို့မှာနောက်ွယ်က EA ကိုမပါတဲ့အတွက်
ဟိုနေရာကိုဘုံခွဲဒီနေရာကိုဘုံခွဲဟိုလူကိုတလန်ဆိုပြီးချောင်းတဲ့ဒီလူကိုတလန်ဆိုပြီးချောင်းတဲ့အဲ့ဒီအဆင့်တက်လုံးဝမပူပါဘူးမန္တလေးမျိုးတေးကြလားနော်တေးကြလားတော့မသိဘူးနော်ကျော်မင်းနဲ့သူနဲ့တလီတန်းနဲ့ထွက်နေမှာနော်မန္တလေးကိုလုံးဝမတိုက်နိုင်ဘူးဆိုပြီးတော့တို့အတင်းမှာကဟိုနေရာမှာဘုံခွဲမယ်ဒီနေရာမှာဘုံခွဲမယ်ဟိုလူကိုဒလန်ဆိုပြီးတော့ချောင်းတက်မယ်လုံးကြံတက်ဖြတ်ရုံအဆင့်တက်လုံးဝမပူဘာကြောင့်လဲသူတို့ရဲ့အန်ယူဂျီပီရဲ့နောက်ပိုင်းမှာသူတို့အဖေတွေဖြစ်တဲ့ MNDA နဲ့ TLL မပါဘဲနဲ့မျိုးအသိမ်းဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးမျိုးကိုတင်ထားတဲ့မျိုးကိုထိန်းဖို့လေဘက်ဖို့ဆိုရင်လုံးဝမဖြစ်နိုင်ပါဘူးဒါကြောင့်မလို့အခုလက်ရှိမန္တလေး PDF ဆိုတဲ့တင်ဟိုအကြံဖက်ဖွဲ့နေတင်ထားတဲ့မတရားတို့စင်ကူးတို့ဆိုတာဒီ face state ဖြစ်သွားပါပြီထပ်ပြီးပြောမှမယ်မတရားတို့စင်ကူးတို့ဒီ face state ဖြစ်သွားပြီဒါကြောင့်မတရားလေးစင်ကူးဒီဆက်ပြီးတော့စစ်ပောင်ကျဲလာတဲ့အခုလက်ရှိတပိတ်ချင်းဒီface state ဖြစ်သွားတဲ့အတွက်အ ਨੇ ဆုံးပြန်လဲထူထောင်ရေးရစနစ်မကကြပါလိမ့်မယ်။မန္တလေးမြို့အတွင်းမှာတော့ KIA ရောက် TLL လေးရောက် MND ရောက်လုံးဝဝင်မတိုက်မှသိကြပါရဲ့။နောက်တစ်ခုကျတော့တဲ့ဘာဖြစ်လို့သိကြတယ်ပြောနေလဲတော့မသိဘူးနော်။အဲ့တော့ဒါကတော့နည်းနည်းတော့ထူးဆန်းတယ်ပေါ့နော်။ဒီတရုတ်ကြီးရဲ့အခင်းချင်းတွေလာပြီးတော့မှသူတို့သေချာပေါ့ပြောနေကြတာပေါ့နော်။အဲ့တော့ဒီဘက်ကတော့ပြောလဲတာတော့တိုက်ဖို့ဝင်ပြောလဲနေနော်။ဘာလို့ဆိုတိုက်ပြီးသွားရင်တော့သေချာပေါ့ပေါ့နော်။ဒီအပေါ်ပိုင်းတစ်ပိုင်းတော့ပါသွားပြီဆိုတော့အားလုံးလည်းသိပြီသားပေါ့နော်။အဲ့တော့ဒီအခင်းချင်းတွေလည်းမကြခင်တွေ့ရတော့ပေါ့နော်။ဒီနေ့မှတော့ထူးထူးခြားခြားပေါ့နော်။တပိတ်ချင်းမြို့နယ်ကိုတိမ့်ပိုက်လိုက်ပြီဆိုတော့တော်တော်ကြီးကိုနီးလာတဲ့အနေအထားမှာရှိပါရဲ့နော်။အဲ့တော့ဒေါ်လိုင်းရဲ့အရွေးလေးကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်ကြတာပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဒီအနုပညာရှင်တွေပေါ့နော်ပြောထားတယ်ဒီအလင်းသခင်ဆိုတဲ့ဒီဆယ်လီတယောက်ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ကြည့်အောင်နော်တို့ကတို့ခံရတို့အနေနဲ့ပေါ့နော်ကိုရီးယားလည်းကိုရီးခံရတဲ့ကိုရီးခံရဲ့နော်ခံရုံချက်ချင်းကမတူဘူးတို့ကလည်းအမတ်ခံလက်မှတ်တွေထိုးပြီးတော့ပွဲလေးလည်းမတက်ချင်ခဲ့ပါဘူးသူတို့ဒါသူတို့ကသူတို့ခံကြသူတို့နေရာပေါ့နော်ကိုရီးယားလည်းကိုရီးခံနေတဲ့ကိုရီးခံကြီးရဲ့နော်ခံရုံချက်ချင်းကမတူဘူးသူကလည်းအမတ်ခံလက်မှတ်တွေထိုးပြီးတော့နေပြီးတော့သူတို့လည်းတော့သူနေနေရအဲ့တော့ကိုကလည်းကိုရဲ့ခံကြတဲ့ကိုနေနေရရှင်းရှင်းလေးပဲအဲ့တော့သူခံကြကိုခံကြကိုသာမိတယ်မလို့ပြောပြမယ်မြန်မာနိုင်ငံမှာတချို့ celebrity တော်တော်များများထောက်အောင်ထွက်လာရှိတယ်စစ်ကြောရေးမှာဘလို့ရိုက်ခံရလဲထောက်မှာဘလို့နေရလဲဘယ်သူပြောရင်းလို့လဲဒါလည်းငါတို့ပြောတော့ပါလေမင်းတို့အဘရဲ့တော်မကောင်းကြောင်းနေဘူးပေါ်တယ်လို့ပေါ်မှာကိုတိတ်ဆိုးရင်းမြလာမပူနဲ့ငါထောင်ဝနေပြီးတော့ထောင်ကျနေကနေကငါထောင်ဝလွတ်တဲ့တနေ့မအေလိုမင်းအွန်လိုင်းလုတ်တမြစောက်ပစ်တွေမကောင်းတဲ့ဟာတွေအကုန်လုံးဘူးပေါ်တယ်လို့ပေါ်စီရမယ်လို့တန်တိတ်တန်ခြာတာကြီးကြเนาะအဲ့တော့သေအောင်ငါပြောမှာပဲနားလည်နော်သေအောင်ငါပြောမှာပဲမင်းတို့တိုက်တက်လောက်ပြောမင်းတို့စစ်ခွေးတွေအချိန်နိုင်ရင်သေရမှာပြည်သူပုံစံနဲ့လာပြီးမနေပြနဲ့နော်သေမှာနော်မင်းတို့မိသားစုတွေကိုလုံးလုံးချုံချုံလေးခတ်ထားအောင်ပြောရတော့မင်းတို့ရဲ့နေရင်ကြီးကလေလက်တက်တွေဥဒေဥဥချရယ်လေမိုင်းချရယ်လေနေရာမှမှချလို့မင်းတို့မိသားစုတွေအသေးစိုးနဲ့ပြင်နေဦးမယ်အဲ့လူကလေစစ်တက်ကမိသားစုနဲ့ချင်းချောက်တာလို့ပါအသက်အန္တရာယ်နဲ့ချင်းချောက်တာလို့အဲ့လူကမဖြစ်မနေလှုပ်လိုက်ရတာပါအဲ့တော့ရုပ်ရှင်နေမရိုက်ချင်ခဲ့ပါဘူးပွဲတွေလည်းမတက်ချင်ခဲ့ပါဘူးတချင်ပြီးတော့တွေ့ချင်ခဲ့ပါဘူးကျုပ်ဆောင်နေရုပ်တက်ကချင်းချောက်တာလို့ပါမိသားသူရဲ့အသက်အန္တရာယ်နဲ့ချင်းချောက်တာလို့ကျွန်မတို့လှုပ်လိုက်ရတာပါပြိတကတော့ပဲသိမတော့ကျွန်မတို့အဲ့လိုကကျွန်မတို့ကတိတ်ပြီးတော့ခံခဲ့ရတာကျွန်မတို့တိတ်ပြီးခံခဲ့ရတာမိသားစုကိုတတ်မယ်ဖိုးမယ်ဖမ်းမယ်ချိန်ချောက်မယ်ပြောလို့ကျွန်မတို့ကသူတို့ပြောတဲ့ပွဲတွေကိုတက်ခဲတာပါရုပ်ရှင်တွေရိုက်ခဲတာပါဆိုပြီးတော့အောက်တန်းသားစကားပြောမယ်ရုပ်ရှင်မင်းသားမင်းသမီးတွေဆက်လက်ပတ်တီတွေကိုငါထိုင်ကြည့်ကျင်နေတာအချိန်ကြာကြီးနော်အဲ့ကျင်တိုင်းငါထိုင်ကြည့်အောင်ပါအဲ့လိုမျိုးစကားတွေတကယ်ပြောလိမ့်မယ်နော်ဒါသူပဲမြတ်နော်ငါရဲ့တိုက်ကလည်းဖြတ်မချဘူးလိုက်ကိုလည်းတကယ်ပဲထားတာမှာအဲ့ကျရင်ငါရဲ့လိုက်ကလေးကိုအတိတ်တည်းလုပ်လို့ရတယ်နော်ဆယ်လီဘရီတီတွေအဲ့ကျင်ကြဲတေးကြပေါ့မြန်မာနိုင်ငံကြီးကျမကြီးကောင်းသားရှင်နိုင်မင်းသားမင်းသမီးအခုချိန်မှာလေဟီဟာဟီဟာလို့ပဲကပါလေကောင်းလေအဲ့လိုပြောလိမ့်မယ်နော်တကယ်ပြောလိမ့်မယ်နော်ဟီဟာဟီဟာလို့ပဲကပါလေအမလေးဘလို့ချိန်ချောင်းနေလို့ဒါဘလို့လေချိန်ချိန်ချောက်နေလို့စီးထက်လို့ရတယ်နော်ဘာမှမဖြစ်ဘူးနော်စီးထက်ချိန်ချောက်နေအားချောင်ပြီးကောင်းပါနားလေနော်ပြောချင်တော့မြန်မာနိုင်ငံမှာဒါဖြစ်လာမဲ့ဟာတွေ့မြင်ပြီးသားပြီးရှိတယ်နော်ဟောတွေ့ရလိမ့်မယ်ဟမ်မန္တလေးဘာလူနေရလဲမမလေးရော့ဆိုပြအဲ့လိုလေတွေ့ရလိမ့်မယ်အရအမလေးအတူတန်းဘာလူရလဲရော့အဲ့လိုလေတွေ့ပြပြီးတော့အမလေးအတန်းရှင်းနေတဲ့ရှာမှာအဲ့လိုအတန်းရှင်းရှာပြီးတော့မြန်မာနိုင်ငံမှာအမလေး celebrity ကောင်မတွေကောင်တွေကပြန်ပြီးတော့ဝင်ပြီးနေရပြန်ယူမှာအမင်းသားမင်းသမီးတွေနေရပြန်ဝင်ယူမှာနော်သူတို့တို့ဆဲပြီးဟေးဆိုရင်လူပြပါလိမ့်မယ်ဓာတ်စီပြီးတော့အမလေးမိသားမေးဘွားလူရတာနဲ့ဘောဘာအိတ်တာသွားလူရတာနဲ့လမ်းဘေးမှာလူရတာနဲ့လမ်းလေကောင်မှာလူရတာနဲ့ဖာတန်းသွားလူရတာနဲ့ကြက်တန်းသွားလူရတာနဲ့နေရာတကာလူပြလိမ့်မယ်နော်
သူတို့သဲပြီးဟဲ့ဆိုဘိုင်းကားလုံးတော့မဟဲ့ဆိုသွားလူပြားနေတယ်ဒီချိန်မှာကျတော့စက်ပတ်တွေရောအမလေးရက်ခတ်ပြီးတော့နိုင်ငံတကာပတ်နေရအမလေးမြန်မာနိုင်ငံသူပြည်သားဟဲ့တဲ့နိုင်ငံခြားသွားတာခက်တယ်တဲ့ပတ်စပို့ဘာဖြစ်တယ်တဲ့ဗီဇာဘာဖြစ်တယ်ဗီဇာဘာဖြစ်တယ်အမလေးဟမ်ဘာဂါဘာဖြစ်တယ်အမျိုးစုံပြောပြီးတော့သွားလိုက်တဲ့မင်းသားမင်းသမီးတွေနိုင်ငံတကာပတ်သွားတာတော့သူတို့ကျတော့ဘလို့သွားလဲဟုတ်တယ်နော်မြန်မာပြည်မှာဒီကပွဲတက်တယ်မပြတ်ဘူးကအဲ့ပြမယ်နော်အဲ့နော်အော်ချိန်နောက်တစ်ခုနောက်တစ်ခုအော်ဒါသားဆိုခေါ်လာကြတော့ဘောမပေါ့နော်ဒီဘောမဒီ MRTV တို့မြောက်ဝီတို့တို့မှာဘောမနေရတာဒီဘောမနေရလူတွေကနိုင်ငံရေးကောင်းတာအဲ့လိုပြမှာဒါသားဆိုတော့အခုဘောမမဘူးအခုကတော့သူကိုပွဲလိုက်ရလိုက်ရဒီပွဲလိုက်ရလိုက်ရတယ်တော့ပြမယ်ခဏပေးဦးငါ့ကိုအော်ဒီမဲ့အနာပြပေးဟုတ်တယ်တယ်ဒီမဲ့အဲ့ဒါမှလာတယ်အေးတော့တော့အဲ့နော်မိသားစုဟာလေဒီပွဲတွေမှာမတက်ဘူးဆိုရင်တောင်းစားရတော့မှခွတ်ဆွဲရတော့မှကိုဝမ်းနာလာကိုဝဲသိတယ်ဘယ်သူမှသိမှာမဟုတ်ဘူးလေနော်ဟုတ်တယ်မလားပြောပြီနော်အကြောင်းမလို့လေနော်အဲ့တော့အဲ့လိုဖြစ်နေတဲ့အကြောင်းမလို့တချင်းနေသွားနေပွဲတွေတက်ကြတယ်ဘာလို့ဆိုတော့အဲ့လိုမှမလုပ်ဘူးဆိုရင်ကိုလည်းအတက်ကကြီးရအိုပြီးတော့ဟိုမနဲ့ပြန်လာတပတ်ခါလာမသိဘူးသေတော့မှလေအဲ့ဒါဆိုတော့ပွဲတွေကိုတက်ကြတော့နော်ပြောချင်တဲ့သဘောကဟိုမြန်မာနိုင်ငံကြီးပေါ့ဟိုကပ်ပေးဆက်နေတဲ့အချိန်မှာဒီချိန်မှာလှုပ်ရှားလို့အကောင်းဆုံးအချိန်ဆိုတာကိုသိတဲ့အတွက်ကြောင့်မလို့လှုပ်ရှားမိခဲ့တယ်ပေါ့နော်တကယ်နော်အဲ့လိုလူရှိတယ်လှုပ်ရှားချင်ခဲ့ဘူးပေါ့နော်အဲ့လိုလှုပ်ရှားချင်ခဲ့တယ်ဒါပေမဲ့မိသားစုကတကယ်အယံကိုအစ်မပြေတော့အချိန်ဒုက္ခရောက်နေတဲ့အချိန်အယံကြက်တဲနေတဲ့အချိန်အဲ့လိုမလုပ်မစားဘူးဆိုရင်ခွတ်ဆွဲပြီးတော့တောင်းစားတော့မှကျမကိုယ်တိုင်သက်သက်နဲ့ချမ်းပြလာပြီးတော့ခံစားရမယ်အချိန်မျိုးရောက်နေလို့ပါအဲ့ကြောင့်မလို့ကျမပွဲတွေတက်တာကိုကျမလက်ခုပ်လဝါတီတီဟီဟာနဲ့ကျမတက်ခံခဲ့တာပါမြန်မာနိုင်ငံဟိုဘက်ချမ်းမာတော့လေစစ်တွေဖြစ်ပြီးတော့စစ်ဘေးဒုက္ခတွေပြည်သူတွေရရဆက်ဆက်တည်နေတယ်ကျမကတော့ရန်ကုန်မြို့ကြီးမှာလက်ခုပ်လဝါတီပြီးတော့ကျမပွဲတက်ပြီးတော့ဟီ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 ဆိုပြီးတော့34ချောင်းလုံးပေါ်လို့ပြုံးနေတယ်ဘာလို့လဲဆိုတော့အစွဲ2ချောင်းပေါ်ပါတယ်ဒါကြတော့ရိုးရိုးတာမန်သူတွေပေါ့နော်တာမန်ကောင်းကောင်းကောင်းနေကောင်းမတွေရယ်သူတို့ကနိုင်ငံရေးကောင်းမတွေပြောလာမဲ့အောက်တန်းသားဖာတယ်ဖာတယ်မှာစကားတွေကိုကြိုပြောပြတယ်အဲဒါကတော့အလင်းသခင်ဆိုရယ်ဒီဆေလီရဲ့လိုက်လေးပဲဖြစ်ပါရယ်နော်အဲ့တော့သူပြောတဲ့စကားတွေလည်းမှန်တယ်နော်ဒီတော်လိုင်းပြီးသွားရင်အမှုပြည်ရှင်ဖြစ်မဲ့ရုပ်ကိုကြိုပြီးပြောတာပေါ့နော်အားလုံးကလည်းမျက်စိထဲမှာမြင်မိသားပေါ့နော်ကောင်းပါရယ်နော်ခုလိုမျိုးပေါ့နော်ဒီonline မှာရှိတဲ့ဆယ်လီတွေကဒီ online မှာပါလာတယ်တယ် online အတွက်အားတည့်ပဲပေါ့နော်ဒါမျိုးဘောမတို့ဖဲ့ပြေးတာကတော်တော်လေးကိုကောင်းနေပါရဲ့နော်ဒါမှမဟုတ်ဆိုသိပ်ပြီးတော့ပေါ့နော်ဘောမတို့ဖဲ့ရလို့ကတည်းကရှားနေပေါ့နော်အခုချိန်မှာဩရောဆိုကျွန်တော်တို့ကိုမိုက်ကေသဘောကျတယ်ကိုမိုက်ကေလောလောဆယ်ခဏနားနေတယ်ပေါ့နော်ခဏနားတဲ့အချိန်မှာနောက်ထပ်တစ်ယောက်တက်လာပါပေါ့နော်ဒါတော့လည်းကောင်းပါရဲ့နော်ဟုတ်ကဲ့ဒီညပိုင်းသတင်းတွေကတော့ဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုထူပဲဂျေဆုတမန်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးကြရနေကြေလို့ကြပါစီဗျာ